အဲ့ချိန်မှာအကြီးမားဆုံးခေါ်ယူမှုဖြစ်လာနိုင်တာကအဟယ်အဟယ်အသင်းပေါ့ဖြစ်တယ်။ဒီသင်ကတော့ရှင်းနေဗျာ။ဘန်နာဒိုဆီလ်ဘာကိုအသေးအံလိုက်နေတယ်။
Premier League ကစားမားတွေကိုပါတဖြုတ်ဖြုတ်နဲ့စခေါ်နေပြီးတော့ La Liga City ကစားမားတွေလည်းတောက်လျှောက်ခေါ်နေပြီဖြစ်ပါတယ်။ကဲစက်ပြီးစောင့်ကြည့်ရမယ်နောက်ထပ်ဘယ်သူထပ်သွားမလဲဆိုတော့လေအားလုံးကျေးဇူးတင်ပါတယ်။